ကိုစိန်သားရဲ့စနိုးကမိမသားပါမိမသားတယောက်ဟာယောက်ျားလေးတယောက်ကချစ်စကားပြောလို့ရှင်သုံးနှစ်သုံးဖို့အချိန်ယူပြီးတော့စဉ်းစားရတယ်လို့အမေကမှားထားတယ်အဲ့ဒါမှမိမကောင်းပြတာလားတဲ့ချစ်တယ်ချစ်တယ်သုံးနှစ်ကလည်းမြန်တာဘူးကြာရင်စောင့်နေမှာမယူဘူးလားသမင်းရှိထားတယ်ဗျအဲ့လိုမျိုးကျွန်တော်ဂျုံဝေးတို့လို့ဘာလို့လို့ပုံစံပေါက်မလားလို့ကိုကိုထားကြည့်မဒါမဲ့ရုပ်ကအဲ့လိုရုပ်မပေါက်နှခမ်းမွေးပေါက်ဘူးလေဗျာဟိုတေးဟိုအပေါင်ဆန်ရုပ်ပေါက်တေးဟိုအပေါင်ဆန်သိရမလားအဲ့လိုမျိုးငွေလို့ချီးစားတဲ့ဟိုတေးဟိုရုပ်ပေါက်သွားတယ်အဲ့လိုမျိုးဆိုတော့အနှခမ်းမွေးလဲအဲ့ဒါကိုမနေကိုယ့်ကိုဟိုချိန်မိထားသပင်းရှေးထားတာကျွန်တော်အဲ့လိုခေါ်ခြင်းလို့ပါသိရမလားအဲ့လိုလုံးဝချကြရရတဲ့မှာသပင်းရှေးကြီးနဲ့အဲ့လိုဖြစ်ခြင်းတယ်ဒါမဲ့စိုးတာကျွန်တော်ရုပ်ကသပင်းကောက်ပြီးတော့ယောက်ျားလေးအဲ့လိုမျိုးဆန်အောင်လုပ်လဲအော်တိုမိမရောက်ထွက်သွားအဲ့တော့ကွာနဲ့ကိုလည်းဗီဒီယိုထဲမှာပုံကကိုပုံကိုမြင်လိုက်ရင်လည်းယောက်ျားလိုမထွက်နေတော့မိမလိုပဲဆော့ပြင်းဆော့ပြင်းနေအနောက်ပိုင်းကျွန်တော်အကုန်လုံး RGB ပဲထင်သွားဟုတ်ကဲ့အခုနောက်ပိုင်းကကျွန်တော်အဲ့လိုမျိုးဟိုတရုတ်ဆောင်ဘက်ကိုပဲကျွန်တော်ဦးတည်ပြီးတွားချင်တာပေါ့နော်တရုတ်ဆောင်ဘက်ကိုဘာတွားချင်တာလဲဆိုတော့အဓိကကျွန်တော်ရဲ့အိမ်မတစ်ခုရှိရကျွန်တော်ဆယ်စုနှစ်တာတစ်ခုလုံးမှာကျွန်တော်အကထဲမှာကျွန်တော်နင်းမြုပ်ပြီးတော့ကျွန်တော်နေခဲ့တယ်ကျွန်တော်ဒီအကနဲ့ပဲကျွန်တော်အတမွေးဝမ်းကြောင်းပြုတ်ခဲ့တယ်ပေါ့နော်ဒါမဲ့ကျွန်တော်ဘာတွေရပါလဲဘာတွေရပါလဲဆိုတော့ကျွန်တော်အခုအသက်ရွယ်နဲ့အခုလိုအချိန်မှာကျွန်တော်ပြောပြနေရည်ရင်စရာကြီးဖြစ်သွားတယ်ကျွန်တော်အရင်တော့တိုက်ကိုပါဆိုကျွန်တော်ခုံကူးခဲ့ဦးတယ်ကောတလွာဘွားခုံချခဲ့ပါတယ်ဆိုတော့ကျွန်တော်မှာ history ရှိတယ်ကျွန်တော်မှာ history ရှိတယ်ကျွန်တော်ကြိုးခဲ့ပါတယ်လက်တီဘွားတွေပါဆိုတော့ကျွန်တော်မှာ history တွေရှိတယ်ဒါပေမဲ့တိတော့အဲ့လိုမျိုးကျွန်တော်new level မှာကျွန်တော်အဲ့ director တော့ကျွန်တော်နာမည်ထည့်မပြောတော့ပါဘူးเนาะကြာပါပြီအာဒါဆရာကြီးလေးပါပဲအာသူတို့ကိုတွားပြီးတော့ကျွန်တော်ကိုကျွန်တော် add ကြည့်တယ်ပေါ့เนาะကျွန်တော်သူတို့ရှိမှလည်းလက်တွေ့ကျွန်တော်ဘယ်လိုချပြဖို့ကျွန်တော်လုပ်ခဲ့တယ်ပေါ့เนาะဒါပေမဲ့ကျွန်တော်ဝိုင်းတားကြတာပေါ့เนาะကျွန်တော်တို့ဒီနိုင်ငံမှာက medical check up ကျွန်တော်တို့အဲ့လိုမျိုး safe မပေးနိုင်ဘူးပေါ့เนาะအဲ့လို safe မပေးနိုင်ဘူးဖြစ်တဲ့အတွက်မလုပ်ပါနဲ့ပေါ့မလုပ်နဲ့ဆိုရှင်းရင်းပြောရရင်တရံလုံးရင်ကျွန်တော်ကတရုတ်တူမှကြိုက်တာအဲ့လိုမျိုးပေါ့เนาะကျွန်တော်ပြင်မှန်းမအောင်ကျွန်တော်တည်တယ်ဒါပေတည်တော့နောက်ပိုင်းကျင်သားရသွားမှာပေါ့ဗျာတည်မှာအဲ့လိုပရိသတ်ကိုရှင်းရင်ပြောရင်စိတ်ဆိုးရဲဆိုတဲ့ပုံစံကြီးကိုလိမ်ပြီးမပေးရင်တည်မှာဥပမာ one day ရင်လဲ one day ရဲ့ move ကိုလိမ်ပြီးမပေးရင်ကိုပေးတဲ့ message ကဟိုတကယ်ဖြစ်နေတယ်ဆိုတဲ့ဟာမျိုးတကယ်လဲကျွန်တော်တို့အဲ့လိုကိုလုပ်ရတာပဲတည်မှာကျွန်တော်အဲ့လိုမျိုးပေးချင်တာပေါ့ဟိုစွန့်စားပြီးတော့ရိုက်ရတဲ့ဟာမျိုးဟိုရှင်းပြောရင် stand သမားဖြစ်ချင်တာလားဆိုတော့ main သားဖြစ်ချင်တာ stand သမားဖြစ်ချင်တာမို့မင်းသား stamp လောက်တောင်ဖြစ်ချင်တာအဲကျွန်တော်အဲ့လိုမျိုးကြီးသဘောကျတာအဲ့တော့ကျွန်တော်ရဲ့အိမ်မက်ကအခုဒီမဖြစ်သေးဘူးကျွန်တော်ဆယ်စုနှစ်တစုတောင်ကျွန်တော်အကလောကထဲမှာနှိမ့်မြုပ်ထားတယ်အခုနောက်ပိုင်းနေထပ်လာတော့မဲ့ဟာဒီမှာကျွန်တော်ဒီတရုတ်ဆောင်ပိုင်းမှာကျွန်တော်ပြန်ပြီးတော့အဲ့လိုမျိုး force ပြန်ထည့်မယ်ပေါ့နော်ကျွန်တော်အသက်အရွယ်လေးတစ်ခုပြန်ရလာပြီကျွန်တော်ဒီဟာကျွန်တော်စူးစမ်းတဲ့အခါကျရင်လည်းကျွန်တော်အားပေးကြပါအောင်အာပြီးတော့ဘယ်လိုမျိုးကျွန်တော်ကအဓိကအဲ့လိုတာတာနာနာနဲ့အဲ့လိုပိုဇီရှင်နေနဲ့တော့ကျွန်တော်အဲ့လိုမျိုးရိုက်ချင်တာမဟုတ်ကိုနေထူးနိုင်လိုမျိုးပိုဇီရှင်နေမျိုးကိုကျွန်တော်ပြောတာမဟုတ်ဘူးเนาะအာကိုနေထူးနိုင်ကျတော့သူတိုင်းနဲ့ချတာကျွန်တော်ကတော့အဲ့လိုမဟုတ်ဘူးကျွန်တော်ကတော့အဲ့လိုဟိုတကယ်လူတယောက်ကဒေါသထွက်ပြီးတော့ reaction နေနဲ့လှုပ်တဲ့အရာတွေကိုကျွန်တော်အဲ့လိုဖန်နှီးချင်တာဒါပေမဲ့ကျွန်တော်လည်းအဲ့လောက်ထိဆရာကြီးတော့မဟုတ်သေးဘူးပေါ့เนาะလူကျွန်တော် point နေပေါ့လူကျွန်တော် point လေးကိုကျွန်တော်အဲ့ဒါလေးကိုယ့်ကိုယ်လည်းအခုအိမ်မှာဆိုပြန်ပြန်လေးချင်တယ်ဒါဒီဘိုင်းလေးကိုကိုယ့်ကိုစူးစီးပြီးတော့တရုတ်ဆောင်ဘက်ကိုကျွန်တော်အခုသွားမယ်ပေါ့နောက်ပိုင်းနေတောက်လျှောက်ကိုကျွန်တော်အဲ့လိုမျိုးသွားမယ်ပေါ့အကကျွန်တော်ပျော်ရင်ကပျော်ရင်ကမယ်ကျွန်တော်ဘော်ရိုင်းနဲ့တွေ့ရင်ကမယ်ကျွန်တော်ဒီလောက်ပဲဟုတ်လားအဲ့ဒါအခုလေးလေးချင်းနေရဆိုငယ်တုန်းကလူကတိုက်တက်ပါဘွားနေခုန်ချကြည့်သေးလားအခုခုန်ချရင်တော့ကျိုးမှာခင်ဗျားခုန်ချတော့ဒူးနှစ်စစ်ကအဲ့လိုမျိုးဟိုဖြစ်သွားဘူးလေကျွန်တော်နှစ်ရက်လောက်လမ်းမလျှောက်နိုင်ခုန်ချကြည့်လိုက်အဲ့ဒါတော့အောက်မှာတဲရှိတယ်ကျွန်တော်တို့အိမ်ရှိကဆောက်လက်ဆတိုက်ကြီးရှိတယ်အဲ့ဒါကိုကျွန်တော်ခုန်ချလိုက်တာအဒူးดูอะไรမျိုးဘယ်လိုပြောပြဒီလိုမျိုးဖြစ်သွားတဲ့အချိန်မှာ तू အပေါ်လိုတက်သွားသလိုဖြစ်သွားဖြစ်သွားတော့ तू ကအဲ့ဒါကို6ချောင်းကြီးကိုပြန်ပြီးတငယ်ချင်းနေပြန်ဆွဲထုတ်ပြရတယ်ဆို AC ပဲဆိုပြီးတော့အဲ့လိုအဆင်ပြေရဆိုနောက်2ရက်လောက်ကလမ်းရှောင်းတာ तू ကလမ်းရှောင်းရင်ဒူးကောင်းကြီးကတိတ်အဆင်မပြေသလိုခံစားနေရအဲ့လိုငငယ်ကဆို Bruce Lee ကိုကြိုက်လို့အဲ့လိုယူလာတယ်ဆိုအဲ့လိုဘားတန်းနေလိုက်ခူတာပြောဘားတန်းနေလိုက်ခူနောက်ပိုင်းလူကပြောခံတိုင်းချင်းနေတယ်ပြောခံအဲ့လိုမြောင်လွဲကြော်ဆိုပြောခံမြောက်ဖြစ်သွားတာဟုတ်တယ်အဲ့လိုအဲ့လိုလုပ်ပြချင်တယ်တကယ်လုပ်ပြချင်မှာအဲ့ဒါတော့မရှုပ်အဲ့ဒါတော့မရှုပ်လုပ်ပြချင်ဟိုဟာဗလဲကျွန်တော်အဓိကကအဲ့လိုအောက်မှာမှုရတော့ခံပြီးပေါ့မတင်ရဘူးမတင်ရဘူးဟိုတေလောက်တဲ့အထိဟိုတေလောက်တဲ့အထိကိုလူကပြင်ဆင်ထားတယ်ဒါပေမဲ့မတင်တော့ရပြီပေါ့မတင်မှလည်းကျွန်တော်ဆက်ချပြလို့ရမယ်တေဝတော့နောက်ဘွားရတော့မှဆက်ကြည့်ပေါ့တရားအဲ့ဒါဆိုဟိုစိတ်ထဲမှာအရင်က
ဒါကျွန်တော်မင်းသားတွေလည်းရှိပါတယ်ဒါဗာလဲကျွန်တော်ကိုဂျွန်လာပါအဲသူတို့တွေဆိုလဲစတက်နေမှာမင်းသားတကယ်လှုပ်တယ်ဒါမဲ့လှုပ်တယ်ဆိုပေမဲ့ကျွန်တော်တို့ကဗာလဲဆိုတော့အဲ့တုန်းကတို့တွေကိုကောင်းကောင်းစပိုရင်းပေးမဲ့ဟာပေါ့ကောင်းကောင်းစပိုရင်းဆိုတာဘယ်လိုလဲဆိုတော့အဲ့လိုရိုက်တဲ့ quality တဲ့မှာတချို့ချို့အရာတွေကအဲ့လိုဒါရိုက်တာတွေနဲ့လည်းစကားပြောတယ်ဟိုကျွန်တော်တို့ဒီနိုင်ငံမှာကအဲ့လို fighting ရိုက်လို့ရှိရင်မမိုက်ကြသေးဘူးအမှန်တကယ်ကျွန်တော်တို့နိုင်ငံက fighting ရိုက်ဆောင်းအလှမှာဆောင်းအလှမှာကွာ fighting အကွက်တွေကဆောင်းအလှမှာဘာလို့လဲဆိုတော့ညီမလက်ဝေးကဟိုကျွန်တော်အဲ့လောက်ယူတယ်ဆိုကျွန်တော်ညီမလက်ဝေးနည်းနည်းပါတော့တတ်ထားသေးတာအဲ့လိုတော့တတ်ပြီးတော့အကွက်တွေလှအောင်လို့လေတဲ့လှအောင်လို့ဆိုပြီးအိမ်မှာလည်းကွက်ကိုအားအနေနဲ့ပါပြန်ကျင့်ကျွန်တော်ဝူယူနည်းနည်းတော့တတ်ထားတယ်ညီမလက်ဝေးကျွန်တော်တော့တတ်ထားတယ်ဒါငငယ်ရပါဘောနော်ယူတာအဲ့လိုယူတယ်ယူပြီးတော့ဟိုရိုက်တဲ့ကင်မရာမန်နဲ့လည်းဆိုင်တယ်အဲ့လိုကင်မရာမန်ကလည်းဟိုသူ့ရဲ့ vision mission ဒီအမြင်ကတည်ရမလားတမယိုးကြာကြီးတဲကနေထွက်ပြီးတော့လှုပ်ပြီးတော့အရိုက်တည်ရမလားအဲဒါမျိုးတွေနဲ့ဟိုလိုအပ်တာပေါ့နော်ဘတ်စုံတောင်းစုံမှာလိုအပ်တယ်အတာလည်းအတာပိုင်းမှာကျွန်တော်ဒါတွေရနေပါတယ်ဆိုပေမဲ့ဟိုကျွန်တော်တချို့အတာကြီးလိုမျိုးမျက်နှာ face action တွေကျွန်တော်မရကောင်းမရတာကြီးရှိမယ်ကျွန်တော်တော်ကီတွေမှားနေတာကြီးရှိမယ်တည်ရမလားအဲကျွန်တော်အမှန်ညာအဲ့လောက်မကောင်း fighting ဟာပဲရအဲ့လိုမျိုးပေါ့နော်အဲ့တော့ပူတော့ပူတယ်ဒါပေမဲ့လည်းမပူပါဘူးဟောမပူပါဘူးဆိုတော့အဲ့လိုဒါကြတော့လေဖျားပေးတဲ့ရုပ်ဖြစ်နေရောလीဘယ်လိုပြောပြအဲ့လိုမိမရုပ်တော်တော်ထွက်တာသပင်းအရှိထားတယ်ဗျအဲ့လိုမျိုးကျွန်တော်ဂျုံဝေးတို့လိုဘာလို့ပုံစံပေါက်မလားလို့ကိုယ့်ကိုထားကြည့်ဒါပေမဲ့ရုပ်ကအဲ့လိုရုံမပေါက်နှာခမ်းမွေးပေါက်ဘူးလေဗျဟိုတေးဟိုအပေါင်းဆန်းရုပ်ပေါက်တေးဟိုအပေါင်းဆန်းသိရမလားအဲ့လိုမျိုးငွေတို့ချီးစားတဲ့ဟိုတေးဟိုရုံပေါက်သွားတယ်အဲ့လိုမျိုးဆိုတော့အနှာခမ်းမွေးလဲအဲ့ဒါကိုမနေကိုယ့်ကိုဟိုချိန်မိတာသပင်းအရှိထားတာကျွန်တော်အဲ့လိုကော်ကျင်လို့ပါတည်ရမှာအဲ့လိုလုံးဝချာချာရတည်ရမှာသပင်းအရှိကြီးနဲ့အဲ့လိုဖြစ်ကျင်တယ်ဒါပေမဲ့ဆိုးတာကျွန်တော်ရုပ်ကသပင်းကောက်ပြီးတော့ယောက်ျားလေးအဲ့လိုမျိုးဆန်အောင်လုပ်လဲအော်တိုမိမရုပ်ထွက်သွားအဲ့တော့ကွာနဲ့ကိုလည်းဗီဒီယိုထဲမှာပုံကကိုပုံကိုမြင်လိုက်ရင်လည်းယောက်ျားလိုမထွက်နေတော့မိမလိုပဲဆော့ပြင်းဆော့ပြင်းတယ်အနောက်ပိုင်းကျွန်တော်အကုန်လုံး RGB ပဲထင်သွားဘယ်ဟာမှာစထင်သွားရလဲဆိုတော့အဲ့ဟိုဘယ်လိုပြောမလဲကျွန်တော်တီလာတော့ဟိုအရင်ကတည်းကအဲ့လိုကျွန်တော်ကအမလည်းစမ်းကြည့်လိုက်တာအော်ဟိုပါလေကျွန်တော်ကိုကိုရေချိုးပေးလိုက်အဲ့နှစ်ခရေကအဲ့နှစ်မှာကျွန်တော်အဲ့ဒါကိုစလိုက်တာဘာစလိုက်တာဆိုအဲ့လိုမျိုးတက်တော့စပြီးတော့စတုံးတာပေါ့နော်2019အဲ့လောက်ဝင်ချိန်လောက်က2019ကိုကိုရေချိုးပေးဆိုတဲ့ဥစ္စာလေးတက်တော့မှတက်လာတော့ဟာလို့ဒါလေးနဲ့စမယ်ဆိုပြီးတော့ကိုကကိုဆော့လိုက်တာအဲ့ရလေးစပြီးတော့ကျွန်တော်နှခမ်းကြီးအကြီးကြီးကျွန်တော်လှုပ်လိုက်မိတယ်ပြီးတော့အဲ့လိုမျိုးအဲ့လိုနားကြီးကိုအဲ့လိုဘာကြီးလဲမသိကျွန်တော်ပတ်လိုက်တဲ့ပြီထမင်းရင်ရှားပုံစံမျိုးကြီးအဲ့လိုကြီးလောက်ပြီးတော့အဲ့လိုမျိုးတွေမျက်နှာပြောင်တော့ပြောင်ခဲ့ရတယ်အဲ့ရလေးစပြီးတော့ကျွန်တော်အကုန်လုံးကအဲ့လိုဟိုဟာဖြစ်သွားတာပြီးတော့နောက်တစ်ခုကအဲ့မှာဒီနေ့တော့ရေမချိုးတော့ဘူးဆိုပြီးအဲ့တချင်းနဲ့ကျွန်တော်ကတာကတဲ့အချိန်မှာချောင်းသာမှာအဲ့တုန်းကလည်းကရင်ပစိုးကြီးနဲ့အမှန်တကယ်အဲ့ဒါရေချိုးတော့မလို့ဆိုပြီးတော့ပစိုးလေးနဲ့ထွက်လာနေတယ်ဟဲ့လို့တချင်းအဲ့တချင်းမိုက်တယ်ဆိုအဲ့တချင်းနဲ့ကောက်ဆော့လိုက်တယ်အဲ့မှာလည်းထပြီးတော့အဲ့မှာတစ်ခေါက်ဟိုဟာဖြစ်သွားတယ်အဲ့လိုပဲဖြည်းချင်းကျွန်တော်တီလာတာမိမလိုဟိုင်းနဲ့တိလာများသွားတည်မလားအဲ့လိုမတ်တရားကြီးအများကြီးဖြစ်နေတယ်တောက်လျှောက်ကအဲ့ဒါကြီးနဲ့ပဲဆော့လာပြီးတော့နောက်ပိုင်းကွာအသားကျသွားသလိုဖြစ်သွားတယ်လေဘာလို့လဲလို့လဲဥမာတကူဆိုလို့နှွဲနှွဲသွားတည်မလားတကယ်ကြီးအဲ့လိုယောက်ျားလိုမျိုးပြောရင်တော့မှပုံမှန်စကားပြောရင်တော့မှဟဲ့စကားပြောဟဲ့အဲ့လိုမျိုးပပါတည်မလားဟဲ့နင်တို့ဘာဖြစ်နေကြတာလဲအဲ့လိုမျိုးပါတည်မလားစကားတွေကသာအဲ့လိုပပါလာပြီးတော့ကိုနဲ့လာပြီးစကားပြောရင်လည်းတည်မလားအေးပါဟဲ့ဘာညာစကားအေးဟဲ့ဘာဖြစ်လို့လဲဟာရှုပ်ကုန်ပြီလို့တည်မလားအဲ့လိုအဲကျွန်တော် LGBT ကိုချစ်တယ်အဲအဲ့ဒါတခုကတော့ဂျင်းတည်တယ်ဘာလို့လဲဆိုတော့ကျွန်တော်ဘင်းသားမှာအဲ့လို LGBT တငယ်ချင်းတွေရှိတယ်ကျွန်တော်လူသားတယောက်ကိုလူသားလို့ကျွန်တော်ချစ်တာအဲဆိုတော့သူ့အတူဘာခံယူတာခံယူတာအဲသူ့ရဲ့ခံယူချက်နဲ့သူ့ရဲ့သွားတဲ့ move ကိုအဲကျွန်တော်ရအောင်လိုက်ပြီးတယ်ရတယ်လို့လိုက်ပြီးတယ်ဘာလို့လဲဆိုတော့အဲဒါကျွန်တော်ဘင်းသားကိုရောက်လာတယ်ကျွန်တော်ရဲ့တငယ်ချင်းအဖြစ်နဲ့သူရှိနေတဲ့ဥစ္စာမှာကျွန်တော်သူ့ကိုလက်မခံပေးလို့ရှိရင်ကျွန်တော်အတ္တကြီးရကြတာပေါ့တည်ရမလားကျွန်တော်တည်ယူတဲ့သမားဆန်တာအဲကျွန်တော်ချစ်ပြီးတယ် LGBT မကလို့ဟိုဘယ်လိုပြောမလဲသူကသူဘာကြီးပဲဖြစ်နေကျွန်တော်အတ္တမဆန်အောင်ကျွန်တော်မင်းဖြစ်တည်နေတဲ့ position နဲ့မင်းခံယူချက်ကိုငါလိုက်ပြီးမယ်အဲဒါပေမဲ့တချို့ချို့နေရာတွေမှာတော့မရဘူးပေါ့ကွာအဲကြမ်းပါအာငါစီမှာတော့ရမယ်ဒါပေမဲ့ငါလည်းပေးနိုင်သလောက်အတိုင်းတားလေးပဲပေးမယ်အဲဒါမျိုးလေးနဲ့ကျွန်တော်ချစ်ပြီးတယ်အဲကျွန်တော်ဘေးနားမှာ LGBT တငယ်ချင်းတွေရှိလို့ဆိုရင်ဟိုအခုတတိလည်းရှိတယ်အတွေ့ရင်သူတို့တွေကလည်းကျွန်တော်အဲ့လိုမျိုးလေးအဲ့လိုသူတို့နဲ့အဲ့လိုမျိုးဟိုညီမတွေလိုစကားပြောတာအဲ့လိုကြီးပြောတာအဲ့တော့လေကျွန်တော်တွေ့ရင်လဲထင်ကြထင်ကောင်းထင်ကြမှာပဲတည်ရမှာထင်ကြထင်တော့လဲဘာဖြစ်လဲပေါ့နော်တည်ရမှာဒါလူတယောက်မှာသူ့ရဲ့ခံယူချက်အတိုင်းမှာအဲ့တော့ကျွန်တော်မြင်တဲ့အမြင်ကဒီပုံစံမြင်နေတယ်ဆိုရင်တော့မှအ
ကျွန်တော်ကျန်းတမ်းပြီးထွက်လာတဲ့အခါကျလို့ရှိရင်ကြည်ကြည်လိုက်ပါတော့အဲ့လိုခမမိုက်ထားထွက်လာတဲ့အခါကျရင်လည်းအားပေးပါတော့ပြီးတော့အဲ့လိုပြောဘူးဟာကျွန်တော် front request တွေကယောက်ျားလေးတက်တော့မှာတည်နေတယ်တည်နေတယ်အဲ့ဒါကြီးတည်နေတယ်